ပရိသတ်များအားလုံးပဲမင်္ဂလာပါရှင်အတင်ညူးချန်နယ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရယ်ဒီကနေ့ပရိသတ်တွေအတွက်တင်ဆက်ပေးချင်တဲ့သတင်းကြောင်းရာကတော့အကျန်းဖက်စစ်ကောင်စီအတွက်လေရင်စီတင်သွင်းပေးသူလူပုဂ္ဂိုလ်နှစ်ဦးနဲ့ကုမ္ပဏီသုံးခုကိုအမေရိကန်ကစီးပွားရေးတန်ခတ်ပိတ်ဆို့အရေးယူဆိုတဲ့သတင်းနဲ့အတူနောက်ဆုံးရရှိထားတဲ့သတင်းကြောင်းရာတွေကိုတင်ဆက်ပေးချင်ပါရယ်ရှင်ဒါဆိုရင်တော့ဒီနေ့တင်ဆက်ပေးမယ့်သတင်းကြောင်းရာလေးကိုစတင်လိုက်ရအောင်ကျန်းဖက်စစ်ကောင်စီအတွက်လေးရစီတင်သွင်းပေးသူလူပုဂ္ဂိုလ်နှစ်ဦးနဲ့ကုမ္ပဏီသုံးခုကိုအမေရိကန်ပြည်ထောင်စုစီးပွားရေးတန်ခတ်ပိတ်ဆို့အရေးယူကြောင်းအမေရိကန်ဆိုရာကတရားဝင်ထုတ်ပြန်ကြေညာပါတယ်စစ်ကောင်စီကမြန်မာပြည်သူတွေကိုတိုက်လေရှင်နဲ့ဘုံးကျဲတပ်ဖြတ်မှုလုပ်ဆောင်နေကြောင်းညင်းတို့တပ်ဖြတ်နိုင်ရန်လေးစီတင်သွင်းပေးရသူတွေဖြစ်တဲ့ Asia Sun Company ပိုင်ရှင် Somento Shaw Energy Company ပိုင်ရှင်ခင်ပြဝင်းတို့ကိုပိတ်ဆို့အရေးယူကြောင်းထို့အပြင်လေးရစီတင်သွင်းပေးမှုနဲ့ပတ်သက်တဲ့ခင်ပြဝင်းပိုင်ဆိုင်တဲ့စင်ကာပူအခြေစိုက် PEI Energy PTE Puma Energy Airway PTE Puma Energy မြန်မာစသည်တို့ကိုလည်းအမေရိကန်ကနေပိတ်ဆို့အရေးယူလိုက်ကြောင်းသိရပါဗျ။ကျန်းဖက်စစ်ကောင်စီက2021ဖေဖော်ဝါရီလတရနေ့ကစပြီးတော့ပြည်သူတွေကိုတပ်ဖြတ်မှုတွေရှိန်ဟုန်မြင့်တင်တပ်ဖြတ်တဲ့အတွက်အမေရိကန်ပြည်ထောင်စုကပြင်းထန်တဲ့စီးပွားရေးပိတ်ဆို့မှုတွေကိုစတိုက်ချမှတ်လျက်ရှိကြောင်းသိရပါဗျ။နောက်ထပ်တင်ဆက်ပေးချင်တာကတော့တောင်ဆန်းစုကြည်နဲ့နှိုင်းရှင်လည်းရမေအောင်လိုင်းသောသုံးမကြလို့လူမှုကွန်ရက်မှာဝေဖန်ပြောဆိုခဲ့တဲ့အဆိုတော်ပြောကိုစစ်တပ်က1020ချမှတ်မှုအညှိုးကြီးမှုကိုပြသလို့ဆိုဆိုတဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်တောင်ဆန်းစုကြည်အုပ်ချုပ်တဲ့ငါးနှစ်တာကာလအတွင်းမင်းပြတ်တဲ့အပြင်မိသားကရှော့ပေးခဲ့မှုနဲ့နှိုင်းရှင်လည်းမေအောင်လိုင်းအသုံးမကျလို့လူမှုကွန်ရက်မှာဗီဒီယိုလွှင့်တင်ပြောဆိုရဲဆိုတော့ပြောကိုစစ်တပ်ကရမန်နေထောင်နဲ့20ချမှတ်ခဲ့ပါတယ်။တရားဥပဒေကိုလိုတလိုသုံးပြီးတော့အညှိုးတကြီးပြစ်ဒဏ်ပေးမှုကိုရှင်းနေတဲ့ချို့ကဝေဖန်ပြောဆိုပါတယ်။ရန်ကုန်မြို့မှာနေထိုင်တဲ့တရီးဆရာနိုင်မြမရဲ့တားဖြစ်သူဆိုတော့ပြွာကမေလ23ရက်နေ့မှာမိမမှန်ရဲ့ပြည်သူတွေဒုက္ခရောက်ရတဲ့ကိစ္စကို Facebook လူမှုကွန်ရက်မှာ live လွှင့်ပြောကြားပြီးနောက်ဖက်စီခံခဲ့ရပြီးအော်ဂိုလာ23ရက်နေ့မှာ6/20ချမှတ်ခဲ့ရခြင်းဖြစ်တယ်လို့ဇနီးဖြစ်သူကလူမှုကွန်ရက်မှာတရားဝင်ဖော်ပြပြီးရေးသားခဲ့တာလည်းဖြစ်ပါတယ်။အဆိုတော်ပြွာကမီးမှန်အောင်မပေးနိုင်သည့်မေအောင်လိုင်းရဲ့အတုံးမကြပုံတွေကိုလူမှုကွန်ရက်မှာအပြန်အထန်ဝေဖန်ခဲ့သူလည်းဖြစ်ပါတယ်။အဖွားကြီးက9နှစ်ပဲအုပ်ချုပ်သွားတယ်။အဖွားကြီးလက်ထက်မှာငါတို့မီးကို9နှစ်မှန်တဲ့အပြင်မီတာကတောင်ရှော့ပေးလိုက်တယ်။မင်းတို့အဲ့ဒီအဖွားကြီးရဲ့ထမိန်ပဲခေါင်းဆွတ်ထားအဲ့ဒီအဖွားကြီးရဲ့ခြေရာပဲလိုက်နေအောင်မင်းတို့အရှက်မရှိဘူးလားအရေးချင်းမရှိတာတမ်းမီကိုအုပ်ချုပ်နေတဲ့ကောင်ကချိုးချိုးနေရပဲ။ငါတို့အယူကိုမင်းတို့တမ်းမီမှာရှင်ပြန်လို့ပါဆိုပြီးအုပ်ချုပ်ခိုင်းရအောင်ဒီတမ်းမီကလူတွေမီးမှန်အောင်နေရမယ်လို့ငါကတိပေးတယ်လို့အဆိုတော်ပြွာကလူမှုကွန်ရက်ကတဆက်ပြောဆိုခဲ့ပါတယ်။ရန်ကုန်မြို့အခြေစပ်တရားလွှတ်တော်ရှင်းနေတူကမှုမိမမှန်ရှိဥပမှုကတာမန်နိုင်ငံတော်အကြီးညိုပြည့်စုံမှုပုံမှ905ကသာမြောက်နိုင်ပြီး6/20ချမှတ်တာကတော့ပြင်းထန်တဲ့ပုံမှန်ရည်နဲ့တရားဆွဲဆိုမှုကအညှိုးတကြီးနဲ့တရားဥပဒေကိုအလွဲသုံးစားပြုလုပ်ချင်တာဖြစ်ကြောင်းသုံးသပ်ပြောဆိုလိုက်ပါတယ်။မီးမမှန်ဘူးလို့ပြောတာကပြင်မှုမဟုတ်ဘူးစံဖန်တရားဆွဲနှောင်းပုံမှ905လောက်ပဲအလွန်ဆုံး6/3နဲ့ပေါ့အခုတော့6/220ဆိုတော့ပုံမှ124ကတော့ electronic ဥပဒေတော့အသုံးပြုပြီးတော့6/ပြင်းတဲ့နံကိုချတာတရားဥပဒေကိုလိုတယ်လို့သုံးပြီးအညှိုးတကြီးနဲ့လောက်တာတရားဥပဒေစွန့်မမှုပျောက်ဆုံးတဲ့လက္ခဏာပဲလို့ရန်ကုန်တရားလွှတ်တော်ရှင်းနေကပြောကြားခဲ့တာလည်းဖြစ်ပါရဲ့ရှင်နောက်ထပ်တင်ဆက်ပေးချက်နဲ့သတင်းကြောင်းရာကတော့စိတ်များဖောက်ပြန်ကုန်ကြပြီလို့ဆိုတဲ့သတင်းကိုတင်ဆက်ပေးချင်ပါရဲ့ရှင်လာမယ့်စက်တင်ဘာလအစောပိုင်းမှာကမ္ဘာကောင်းဆောင်တွေကအာဆီယံနဲ့အရှေ့အာရှထိပ်သီးဆွေးနွေးပွဲတွေကိုတက်ရောက်ဖို့ဂျာကာတာသို့ဆက်ရောက်လာကြပါတယ်။အမေရိကန်ဒုတိယသမ္မတကမလာဟဲရစ်အပါအဝင် G7 နိုင်ငံတွေကကောင်းဆောင်တွေပါဝင်မှာဖြစ်ပြီးတော့ဂျပန်နိုင်ငံကလည်းနောက်ပိုင်းမှာပြုလုပ်မယ့် G20 အစည်းအဝေးသို့တက်ရောက်မှာဖြစ်ပါတယ်။မြန်မာကဆရာဆွေးမှုတွေဆက်လက်ကျွလွန်နေတဲ့အတွက်ထိုးအစည်းအဝေးတွေမှာအကြီးကအကြောင်းအရာအဖြစ်မလွဲမသွေပါဝင်ရမယ်။သတင်းတွေကဆိုပါတယ်။တော်တော်လည်းပဲနိုင်ငံတကာရဲ့မြန်မာအရေးဖြည့်ရှင်းပေးရန်တန်တမန်ရေးရကျွပတ်မှုတွေကအောင်မြင်မှုမရဖြစ်နေပါတယ်။ထို့သောအောင်မြင်မှုမရဆိုသည်ကိုလည်း၎င်းတို့အားနောက်ထပ်သိတာချင်ရှားစေရန်ဆရာနာသိမတွေ့ဆုံဆွေးနွေးရေးဆိုသည်ကလူငယ်ချမ်းသာကွန်ပီယံပြောဆိုခြင်းမျိုးသာဖြစ်တယ်လို့သဘောပါတဲ့စကားမျိုးပြောဆိုလာခဲ့ပါတယ်။ဆွေးနွေးလို့လည်းအကြံဖက်လို့ရတဲ့နောက်မလို့တော့ကြောင်းလုပ်ခဲ့သူတွေကိုလည်းဝေဖန်ရှုတ်ချကြောင်းကဘာတိကြီးညာပေးနိုင်မှာဖြစ်မယ်လို့ဆိုပါတယ်။ဆိုလိုသည်ကကျွန်တော်တို့မှားပါပြီဆိုမှဆွေးနွေးပါမယ်ဆိုခြင်းက၎င်းတို့ထံခါစားပြီးတော့လူငယ်ချမ်းသာကွန်ပီဖို့တောင်းဆိုရတာကြံတယ်စစ်ကောင်စီရဲ့အမြဲလိုခံယူထားတဲ့ညီချင်ရေးမှုလည်းဖြစ်ပါတယ်။စီးပွားရေးတမကနိုင်ငံရေးမှာလည်းတုံ့ဆမရအောင်လွယ်လွယ်ကျော်ကျော်လုပ်ကိုင်နေပြီးအကင်းပါမှုမရှိပြန်မေ။နိ
ိုင်ငံတကာအစည်းအဝေးတွေကျင်းပဖို့စံပြင်းလာကြချိန်မှာတော့မြို့သူများဖြစ်နိုင်သောချုပ်တင်စည်းကမ်းသတ်မှတ်ချက်တွေပြောဆိုလာခြင်းကလည်းနိုင်ငံနည်းရနည်းချက်စွာဖြည့်ရှင်းနိုင်မယ်ဆိုတဲ့မျှော်လင့်ချက်တွေစုပ်ကင်ထားစေနိုင်ငံတကာကိုမဖြစ်နိုင်ကြအသိပေးလိုက်ခြင်းလည်းဖြစ်ပါတယ်။ထို့သောမျှော်လင့်ချက်တွေကစုပ်ကင်နေတဲ့နိုင်ငံတကာအားလည်းအခြေအနေမှန်ကိုသဘောပေါက်သွားစေမယ့်အပြောအဆိုမျိုးလည်းဖြစ်နေတဲ့အတွက်ပြည်သူတွေဘက်ကနေတအားကိုတက်လာစေတာလည်းဖြစ်ပါတယ်။၎င်းတို့ကိုယ်တိုင်ကြံဖတ်လို့ရတွေကျလို့နေတဲ့အတွက်နိုင်ငံတကာရာဆွေးမှုဆိုင်ရာတရားရုံးမှာမှုရင်ဆိုင်ရတော့မယ့်အဖြစ်ကုလားရေလွတ်လပ်သောစုံစမ်းရေးကော်မရှင်လက်ထဲမှာတက်သေးထောက်ထားပေါင်းတိနစ်ချီထားရှိတဲ့အဖြစ်ရင်းကြတွေအပေါ်အကြံဖတ်မှုတွေကျလို့ရွှေနိုင်ငံတကာတရားရုံးမှာအမှုရင်ဆိုင်နေရာဆဲအဖြစ်ကုလလုံခြုံရေးကောင်စီကအကြံဖတ်မှုတွေရပ်တန့်ဖို့အတွက်စုံဖြတ်ချက်ချမှတ်ခဲ့ခြင်းအစရှိသေးတို့ကလည်းထို့သို့သူယူသူရန်ပြောဆိုနေခြင်းပဲဖြစ်ပါတယ်၎င်းတို့စိတ်ထဲမှာတော့ယခုလိုပြောလာခြင်းကလည်းအာနာသိန်းဖွဲ့ကအောင်ပွဲခံလာနေရွေးထို့သူတင်းတင်းမာမာပြောနေခြင်းလို့ကဘာကအထင်ရောက်စီခြင်းလည်းဖြစ်ပါတယ်စစ်ကောင်စီကဖြစ်နိုင်ရင်ကဘာကြီးကသူတို့အားစိတ်ရော့ပြီးတော့မိသွားစီခြင်းနေပါတယ်အလားတူပြည်သူများအားလည်းမိတို့ဘက်ကနောက်ဆုံးမှအောင်ပွဲခံရမယ်ဆိုတဲ့မျှော်လင့်ချက်တွေကို၎င်းတို့စဉ်းစားရရသမျှအကြမ်းဖက်နှီးပေါင်းစုံနဲ့ခြေပြက်လျက်ရှိပါတယ်သို့တော်လည်းပဲအောင်မြင်ခြင်းရှိမရှိဆိုတာကတော့နေပြည်တော်မှာသာမကအခုတိုင်အတွင်းမှာပဲလေချောင်းကနေဘုံစက်တက်ခိုင်နေပါတယ်။မြို့သားညီညွတ်ရေးအစိုးရပြောခွင့်ရဦးမောင်မောင်ဆွေကစစ်ကောင်စီကမရှုနိုင်မကန်နိုင်ဖြစ်လာတဲ့အခြေအနေမှာဘလောင်းပလဲလိန်လေပြောဆိုနေခြင်းသာဖြစ်တယ်လို့ပြောရပေးချလိုက်ပါတယ်။ကုလသမဂ္ဂလုံခြုံရေးကောင်စီကလည်းလက်ရှိအခြေအနေတွေကအဆင်ရဲ့အချက်၅ချက်နဲ့မြို့သူများဖြစ်ရှင်းမရဘဲလက်ရှိထပ်ပေါ်ရပြင်းထန်တဲ့အရေးယူမှုတွေကိုပြုလုပ်ဖို့လိုအပ်နေရဆိုတဲ့အယူအဆတွေနဲ့ခိုင်မာလာအောင်ဇော်မင်းထွန်းကအားဖြည့်ပေးလိုက်ခြင်းဖြစ်ပါတယ်။လာမယ့်အာဆီယံအစည်းအဝေးမှာထိုင်းဆိုရအသည်ရဲ့သဘောထားကိုအာဆီယံကတရားဝင်သိခွင့်ရလာဖို့ရှိပါတယ်။လက်ရှိမှာလည်းစီးပွားရေးအခြေအနေတွေပေါ်မြေသူမြေပုံဖြစ်ရှင်ရမည်ကိုတွေးပေမတွေးနိုင်စွာဖြစ်တဲ့အတွက်ဒေါ်လာငွေတွေကလည်းဈေးတက်လာနေခြင်းက၎င်းတို့ကျေးဇူးတရားကိုမဆောင်သင့်တဲ့ဖန်နေကြောင်းဖြစ်တယ်လို့ဇော်မင်းထွန်းကပြောဆိုလာပါတယ်။၎င်းတို့ဟာအရေးယူရမယ်လို့လဲဆိုပါရယ်၎င်းပြောတဲ့ကျေးဇူးတရားဆိုတာကအာနာသိမီနာလူရုဘကဘန်တွေကနေငွေများအလုံးရှင်းနဲ့ထုတ်နေသည်ကိုဝင်ရောက်ပြီးတော့ကန့်သက်ပေးလိုက်တဲ့အဖြစ်ကြောင့်ထိုဘန်တွေပြိုလဲမသွားရခြင်းလည်းဖြစ်ပါရယ်ထိုကျေးဇူးတရားကိုထောက်ထားမယ်လို့ဆိုသည်ထို့သူဖြစ်လာခြင်းကဘန်တွေရဲ့စီမံခန့်ခွဲမှုညံ့ဖျင်းခြင်းကြောင့်မဟုတ်ဘဲနဲ့၎င်းတို့အစဉ်ချင်းမဲ့ဖြတ်သိမ်းအာနာသိမ်းလာခြင်းကြောင့်ဖြစ်ရသည်မဟုတ်ပါလောဗန်ဒီယာ၎င်းတို့ကိုအကူအညီပေးမဲ့ဂျေဆုကိုမတိတက်လို့ပြောလာတဲ့လူတွေရဲ့အသိဉာဏ်ကမြင်များအထစ်ကိုခေါင်းပါနေပေမည်နဲ့၎င်းတို့ကြောင့်ဖြစ်ပေါ်လာတဲ့စီးပွားရေးဒုဗိကန္ဓရကကြီးကိုသစ္စာမရှိတဲ့ဗန်ဒီကြောင့်လို့ပြောဆိုလာခြင်းကစိတ်ဖောက်ပြန်ခြင်းမျိုးသာဖြစ်တယ်လို့မစ္စတာရှောင်းတန်နဲ့ကပြောပါရယ်ယခုက၎င်းတို့တရားခံရှာနေရဲ့ဆင်းနဲ့မှာဂျေဆုမတိတက်တဲ့ဗန်နဲ့ကုံတဲ့ကြီးတွေအသင်းကိုထည့်သွင်းလိုက်ပြီလည်းဖြစ်ပါရယ်ဇော်မင်းထွန်းကပို့ကုန်သမားတွေထံကဒေါ်လာကို2900နဲ့ပြန်ဝယ်ပြီးအွန်လိုင်းကပို့ကုန်သမားတွေကို2920နဲ့ပြန်ရောင်းနေကြောင်းပြည်ပမှာလည်းဒေါ်လာ3500ကျပ်ရှိနေပြီဖြစ်ကြောင်းဝန်ခံခဲ့ပါတယ်။စီးပွားရေးတိုးတက်မှုနှုန်းတွေကျဆင်းနေခြင်းငွေကြေးပြိုလဲသွားခဲ့ရခြင်းငွေကြေးဖောင်းပွားမှုမြင့်တက်လာခြင်းအမြဲလိုဘတ်ဂျက်လုံငွေပြနေခြင်းအတားအဆီးမရှိငွေစက်ကူတွေရိုင်းနှီးထုတ်ဝေခြင်းကုန်သွယ်ရေးလုံငွေပြမှုမြင့်မားလာခြင်းအကျွေးပြန်ဆန်လုံးမြင်မာလာခြင်းအထီးကမကန်ခက်ရဲတာရှိတဲ့ဘန်လုံငန်းစနစ်မြင့်တက်နေခြင်းအလုံးလက်မဲ့နှုံတွေရာစင်းမှုမကင်းတဲ့လောရက်တွေနဲ့စီးပွားရေးအားအသက်ဆက်နိုင်ဖို့ပြုလုပ်လာခြင်းအစရှိတဲ့ကန်ဆာယောဂါကြီးလိုလိုကြီးမားအမြင့်တွေလာနေရလို့လည်းမစ္စတာရှောင်းတန်နဲ့ကထောက်ပြလာခဲ့ပါတယ်။သို့တော့မေအောင်လိုင်းစိတ်ထဲမှာတော့အထက်ပါအချက်တွေပြောင်းပြန်ယူဆပြီးတော့7000တန်ငွေဆက်ကူကိုထုတ်ကာတာယာဝါပြောနေစေပင်ဖြစ်ပါတယ်။ပြည်သူတို့ရဲ့ခုခံတွန်းလှန်ချက်မှုချက်အောင်ရမည်ဟုတ်ကဲ့ပါရှင်ပြည်သက်တွေအတွက်ဒီနေ့တက်ဆက်ပေးခဲ့ရတဲ့သတင်းကြောင်းရာကတော့ဒီလောက်ပါပဲ။နောက်ဆက်အပ်ပေးကြတဲ့ပြည်သက်များအားလုံးကိုလည်းကျေးဇူးထူးပဲတရှိပါရရှင်။